စကောင်စီကအောက်ဖို့လာအစာပိုင်းမှာစတင်ပြီးစပေးဒုက္ခသည်တွေစီဒီယန်ဝန်ထမ်းနေနဲ့ PDF တွေကူညီထောက်ပံ့ပေးနေတယ်လို့တန်တရားရှိတဲ့စီဒီယန်ဝန်ထမ်းအဖွဲ့တွေရဲ့ KB နဲ့ Wave အကောင့်တွေအပါမိုဘိုင်းဘဏ်ကင်းအကောင့်တွေကိုထိန်းချုပ်ပြီးအကူအညီတွေဖျက်တောက်ဖို့ကြိုးစားနေပါတယ်။ကြရမင်းတန်းတဲ့ဟာခါမျိုးကစပေးချောင်တွေအတွက်အလူခံပြီးထောက်ပံ့ပေးနေတဲ့အဖွဲ့တစ်ခုဖြစ်တဲ့ Essential Skill for You အဖွဲ့ရဲ့အကောင့်တွေအခုလ6ရက်နေ့ကထိန်းချုပ်ခံရပြီးတင်90ကျော်ဆုံးရှုံးသွားတယ်လို့ပြောပါတယ်။ဟုတ်ကဲ့တော့ကျွန်တော်ဖုန်းဆက်ကြည့်ခဲ့တယ်ပေါ့ဖုန်းဆက်ကြည့်ရတယ်ဟိုတိကျတဲ့အချိန်မပေးဘူးပေါ့နော်ဟိုဘာကြောင့်လဲဆိုပြီးတော့ဟိုပေးလိုက်တယ်မပြောဘူးသူတို့ဘက်ကနေပြန်ပြီးတော့ဟိုအိုင်ဒီနဲ့တင်ပေးမယ်လို့တော့ပြောရတယ်အဲဒါပေမဲ့အခုချိန်ထိဘာမှတော့ပြန်ပြီးတော့မရဘူးပေါ့အထက်ရောက်ကိုကြီးကတော့ဘာမှလုပ်လို့လည်းမရတော့ဘူးပေါ့ဟုတ်ခီဗီဇက်ဘန်ရဲ့ဟိုယနေ့အခုတရားရင်ပြောကြားချက်ရတော့ဒီစက်ကောင်စီကနေပြီးတော့ညွှန်ကြားရလို့ပြရတယ်ပေါ့နော်ကျွန်တော်ဒီအကောင့်တွေကဟိုအဝတ်ထက်များတာဖြစ်ဖြစ်ဒီလိုမျိုးလှူထားရတာတွေကိုသူတို့သိရဆိုရင်အကောင့်လုံးပေါ့နော်face လောက်လိုက်တယ်လို့သိရတယ်။ဒါကတော့ကျွန်တော်တို့ဘက်ကနေပြီးတော့သုံးဆွဲတဲ့သူဘက်ကနေပြီးရမှာဟိုအမှားရွေးတဲ့သုံးဆွဲမှမရှိဘဲနဲ့လောက်လိုက်တယ်လို့ထင်တယ်ပေါ့နော်။လူခံပြီးပြန်လဲထောက်မှန်ပေးနေတဲ့စစ်နောက်ဝန်ထမ်းအဖွဲ့တွေရဲ့ internet ဆာမျက်နှာနဲ့ဖုန်းနံပါတ်တွေကိုစစ်ကောင်စီဟာစောင့်ကြည့်ပြီးအရေးယူတာဖြစ်နိုင်ကြောင်းအကောင့်ပိတ်ခံရတဲ့အဖွဲ့တွေကပြောပါတယ်။ပိတ်ခံလိုက်ရတဲ့အဖွဲ့တွေမှာအန်တရာစီဒီယန်စပုတ်ထင်းအပါအဝင်လည်းဖြစ်ပါတယ်။ PDF တွေရဲ့ဝန်ငွေလမ်းကိုပိတ်ဖို့အခုလိုထိန်းချုပ်တာဖြစ်နိုင်ကြောင်းအဖွဲ့ကောင်းဆောင်တယောက်ကပြောပါတယ်။အဓိကတော့PDF ပေါ့သူတို့ကပတ်စံမဲ့ဝင်မဝင်စေခြင်းကငွေဝင်မှုစီးပွားမှုရပ်တန့်စေခြင်းနဲ့တဘောလောက်တော့ဖြစ်တော့တယ်ကြ။နောက်ပိုင်းကတော့ဘလို့ဖြစ်လာလဲဆိုတော့အားကောင်းလာတယ်ဗျာ။ TV သက်ပေးရတော့ပြောရရင်တော့သူတို့ကတော့ပေါ်တင်ပြောရပုံပန်းပိတ်ကိုစာရောက်တာလို့ရဲ့။ TV ပေးရတော့သူကတော့တက်ဆိုင်ဌာနပိတ်ခိုင်းနေတဲ့အတွက်တဲ့ဟုတ်ကဲ့။အခုတော့စစ်ကောင်စီရဲ့အကောင့်ထိန်းချုပ်ခြင်းခံရတဲ့စေတနာဝန်ထမ်းအဖွဲ့တွေဟာလုံခြုံရေးစိတ်ပူနေရကြောင်းပြောပါတယ်။အချို့အဖွဲ့တွေကတော့အလူခဏာတွေရနာပြီးလုံခြုံတဲ့နေရာကိုရှုပ်ပြောင်းတာတွေလုပ်နေကြရပါတယ်။တို့ကဘာမှမဆိုလုံနိုင်တဲ့ပုံစံမျိုးဖြစ်နေရပါတော့ပြီးတော့အကောင့်ပိတ်တယ်ဆိုကြရလေညီမရဲ့ information တွေကတို့စီရောက်သွားပြီဆိုတာဖြစ်နိုင်တယ်လीเนาะမဖြစ်နိုင်တဲ့မဟုတ်ဖြစ်ကိုဖြစ်နေရအောင်ပေါ့။အဲ့တော့ညီမရှောင်နေရကိုစဉ်းစားရရပေါ့။ Internet ဆာမနာပေါ်တင်ထားတဲ့အလူခံအဖွဲ့တော်တော်များများရဲ့ mobile banking အကောင့်တွေထိရောက်ခံလိုက်ရတဲ့ကြောင်းပေါ်တင်အလူမခံကြတော့ပဲပို့ပြီးလိုအပ်တဲ့နီးလမ်းတွေနဲ့အလူခံနေရာကြောင်းစေတနာဝန်ထမ်းအဖွဲ့တွေကပြောကြပါတယ်။သူတို့ပိတ်လေကျွန်တော်တို့ပူတူတိတ်လေပဲဗျာဟုတ်ကဲ့သူတို့က public ပေါ်မှာဆိုတော့ဆောင်ကြည့်နေတဲ့သဘောရှိရဲ့အတိအကဒီ line ပေါ်မှာဒီလို PDF ဆိုရယ်စာတိုင်းပြီးပို့စီမှာဖုန်းနံပါတ်ရေးထားမျိုးတွေဆိုရင်တော့ပိတ်ဖို့တော်တော်များရဲ့ဗျာဟုတ်ပုဂ္ဂလိကဘန်နေနေနဲ့တုံးဆဲသူပြည်သူတွေရဲ့မျက်နှာကိုမကြည့်ပဲစစ်ကောင်စီအလိုကျလှုပ်ဆောင်လာတာကြောင့်ပြည်သူတွေဟာ mobile banking app တွေကို Google Play Store တွေမှာတွားရောက်ပြီး rating ချက်အောင်ပြန်လည်ဆောင်ရွက်လာကြပါတယ်ဘဏ်လုပ်ငန်းဆိုတာယုံကြည်မှုနဲ့အဓိကတိစောက်တာပေါ့နော်ဒါပေမဲ့ဒီစစ်တပ်အာဏာသိမ်းတဲ့ကိစ္စဖြစ်ပြီးတော့မှဘဏ်နဲ့လူတွေရဲ့ကြားထဲမှာတိစောက်တာယုံကြည်မှုကလုံးဝကိုပြတ်သွားပြီပေါ့နော်သူတို့ကတော့ဘိုးဘဏ်ကနေညွှန်ကြားလို့လုပ်ရတယ်ဆိုပေမဲ့ဘဏ်ဒီဘက်ကနေပြီးတော့ကျမတို့ဒီပြည်သူလူထုဘက်ကိုတာဝန်ယူမှုတာဝန်ခံမှုနဲ့ပါဖြည့်ရှင်းချက်မှမပေးဘူးပေါ့နော်ဒီလူထုဘက်ကနေပြီးတော့လေသူတို့လုံနိုင်တဲ့ဘဏ်တွေကိုဒီ application တွေ ready နေလျှော့တာတွေသပိတ်မှောက်တာတွေကျမတို့လုတ်လာကြတယ်အခုမြင်မြင်ပဲအဲ့ဒီအခြေအနေမှာမဖြေရှင်းနိုင်ဘူးဆိုလို့ရှိရင်လူလူဘက်ကနေပြီးတော့ဆက်ပြီးတော့နစ်နာရရှိနေအောင်ပါပဲအဲဒါအကုန်လုံးကဒီအာနာသိမ်းမှုရဲ့နောက်ဆက်တွဲအကျိုးဆက်တွေပေါ့နော်ဒီပြိုပြက်သွားတဲ့ဘန်စနစ်တွေအကုန်လုံးကဟိုအကောင်လုံးကဟိုပျက်စီးသွားပြီဆိုတာလက်တွေ့ရတာပေါ့နော်ပြည်သူတွေရဲ့ဆောင်ရွက်မှုကြောင့်ပုဂ္ဂိကဘန်တွေရဲ့ mobile app တွေဟာ rating ထိုးချသွားခဲ့ပြီးဘန်တွေရဲ့ဝန်ဆောင်မှုအပေါ်မှာလည်းယုံကြည်မှုတွေကျဆင်းလာခဲ့ပါတယ်စစ်ကောင်စီကနေပြည်သူတွေရဲ့ digital banking account တွေထိန်းချုပ်နေတာဟာပန်းလုံငန်းအတွက်ရေရှည်မှာစိုးကျိုးတွေဖြစ်လာနိုင်တယ်လို့စီးပွားရေးပညာရှင်တူကပြောပါတယ်။အေးအဲ့ဒါကတော့အာအာနေရဲ့ငန်းကိုင်းနှံတွေမှာလာပြီးတော့ဟောပေါ့နော်ဟိုအနောက်ရှက်တုန်းဖြစ်နေတာပေါ့။နောက်ဆက်တွဲကျေးဇူးရမှုဆိုတာ။အဲဒါတော့သူတို့ great ကတဲ့ CDS အတွက်ကိုပို့တာမဟုတ်ဘဲနဲ့ချာစီးရဝင်းနာတွေနဲ့ပဲရှိကောင်းရှိနေတယ်လေ။အဲအဲ့ဒါမျိုးတွေကိုပိတ်တယ်ဆိုလို့ရှိရင်တော့အာနေရဲ့ကောင်းနေပါလားပြီးတော့အနောက်ရှက်ဖြစ်တာပေါ့အဲ့ဒါဆိုလို့ရှိရင်ရေရှည်အနေနဲ့တော့မကောင်းဘူးပေါ့အဲ့ဒီသဘောပဲရှိနေရပါလေဘိုးဘအနေနဲ့ချက်မှတ်ပေးရတဲ့သူပုံမှန်ရှိနေစီကနေရှိတယ်အားလည်းပဲ international မှာကိုတက်ခတ်နိုင်တဲ့ရှိနေပေါ့အဲ့ဒီရှိနေတဲ့လောက်ကတည်းကကျန်တဲ့ control ရရားလေးအနေနဲ့တော့နိုင်ငံနေပါသားကျော်အားဒါအနောက်ရှက်ဖြစ်နေတယ်ဖြစ်မှာပေါ့